မင်္ဂလာပါဒီနေ့သင်ကြားမယ့်သင်ခန်းစာကတော့ Grade 11 ဇီဝဗေဒသင်ယူဟောင်း Chapter 6 Nutrition အခန်းရဲ့စာမျက်နှာ83နဲ့84တို့မှာရှိတဲ့ Diet Some Adverse Effects of a Diet that is not balanced နဲ့ Human Alimentary Canal ဆိုတဲ့သင်ခန်းစာတွေကိုသင်ကြားသွားမှာပဲဖြစ်ပါတယ် Diet အာဟာရဆိုတာအခြားအရာတော့မဟုတ်ပါဘူးအာဟာရဆိုတာက is the food we eat every dayဆရာတို့နေ့စဉ်စားသုံးနေတဲ့အစားအစာတွေကိုအာဟာရလို့ခေါ်ပါတယ်ဆိုတော့နေ့စဉ်စားသုံးနေတဲ့အစားအစာတွေထဲမှာအသားငါးတွေအသီးရွက်တွေအသီးနှံတွေစတာတွေဟာအာဟာရတွေပါဆိုတော့အသားမှာအာဟာရရှိရလို့ပြောတဲ့အခါကိုတွေကအသားပဲကြိုက်တယ်ဒါကြောင့်မို့လို့အသားပဲစားမယ်တချို့ကလည်းကစွန်းရွက်တို့လိုမျိုးအရွက်တွေမှာအာဟာရဓာတ်ရှိတယ်ဒါကြောင့်ကိုကကစွန်းရွက်ကိုကြိုက်တဲ့အခါကစွန်းရွက်ကြော်ပဲစားတော့မယ်တချို့ကြတော့လေကိုကနှုတ်ကြိုက်တယ်နှုတ်မှာအာဟာရရှိရလို့ပြောရင်တော့ကြံတာတွေမစားတော့ဘူးနှုတ်ပဲတောက်တော့မယ်ဒီလိုမျိုးသွားပြီးတော့လုပ်လို့တော့မရပါဘာလို့လဲဆိုတော့ a diet is balanced အာဟာရကိုမျှတစေရမယ်တနည်းအားဖြင့်အာဟာရကိုမျှတအောင်စားရမယ် one of the different groups of food are eaten အဲ့လိုမျိုးအာဟာရကိုမျှတစေဖို့ဆိုလို့ရှိရင်မတူကွဲပြားတဲ့အစာအုပ်စုအားလုံးကိုစားတော့ရမယ် in the right proportionမှန်ကန်တဲ့အချိုးအစားမှန်ကန်တဲ့အချိုးအစားဆိုတာကကိုယ့်ရဲ့အာဟာရပြုမှုမှာအသားငါးလည်းပါရမယ်အသီးရွက်လည်းပါရမယ်စသည်အားဖြင့်ပေါ့ဒါကို right proportion မှန်ကန်တဲ့အချိုးအစားလို့ခေါ်တယ် and in sufficient quantity လုံလောက်သောပမာဏအဲ့ဒီတော့မျှတအောင်တော့စားတယ်အချိုးကျအောင်တော့စားတယ်ဒါပေမဲ့တစ်နေ့လုံးနေလို့မှအကျန်းမကန်လုံးလေးတစ်လုံးလောက်စားတယ်ဆိုရင်တော့ဒါကလုံလောက်တဲ့ပမာဏမဟုတ်ဘူးအဲ့ဒီတော့အာဟာရပြုတဲ့အခါမှာအချိုးကျစားဖို့လိုသလို sufficient quantity လုံလောက်အောင်စားဖို့လည်းလိုတယ်အဲ့ဒါကဘာအတွက်လဲဆိုရင် to maintain a healthy life ကျန်းမာတဲ့ဘဝကိုထိန်းသိမ်းမှုအဲ့တော့ပြောရရင်ကျန်းမာတဲ့ဘဝကိုထိန်းသိမ်းမှုအတွက်ဆရာတို့ဒီအာဟာရကိုမျှတအောင်စားရမယ်အဲ့လိုအာဟာရကိုမျှတဖို့ဆိုလို့ရှိရင်မတူကွဲပြားတဲ့အစာအုပ်စုအားလုံးကို right proportion အချိုးကျစားရမယ် and sufficient quantity လုံလောက်စားရမယ်ဒါမှသာလျှင်အာဟာရမျှတပြီးတော့ကျန်းမာတဲ့ဘဝကိုရရှိမယ်ဆိုတော့ဒီမှာမြင်ရတဲ့ကားချက်ကကလေးတို့ငယ်ငယ်ကသင်ငယ်မှုတဲ့အစာအုပ်စု၃စုကားချက်ဖြစ်တယ်အဲ့တော့အစာအုပ်စု၃စုမှာခန္ဓာကိုယ်ကြီးထွားစေတဲ့အစာတွေပါတယ်ယောဂကာကွယ်စေတဲ့အစာတွေပါတယ်အင်အားဖြစ်စေတဲ့အစာတွေပါတယ်ဒါကအစာအုပ်စု၃စုခန္ဓာကိုယ်ကြီးထွားစေတဲ့အစာတွေမှာဆိုရင်ကြက်သားတို့ငါးတို့နို့တို့ပဲမျိုးမျိုးကြက်ဥတို့ဘဲဥတို့စတာတွေပါတယ်ယောဂကာကွယ်စေတဲ့အစာမှာဆိုလို့ရှိရင်ဟင်းသီးဟင်းရွက်တွေသစ်သီးဝလံတွေပါတယ်အင်အားဖြစ်စေတဲ့အစာမှာကြတော့စီတို့ခောက်ဆွဲတို့ထောပတ်တို့နံပြားတို့ပါမုတ်တို့စသည်အပြင်ဒီအစားအစာတွေပါကြတယ်အဲ့တော့ဒီအစာအုပ်စု၃စုကိုမျှတစားခြင်းအပြင်ဆရာတို့ဒီအာဟာရ9မျိုးရနိုင်တယ်အဲ့ဒီအာဟာရ9မျိုးက carbohydrates fats proteins vitamins water minerals နဲ့ fiber ဆိုတဲ့အာဟာရ9မျိုးကိုရနိုင်တယ်အဲ့တော့ carbohydrates ဆိုတာကတော့တကြားဓာတ်ပေါ့ fat ဆိုတာကအဆီဓာတ် protein ဆိုတာအသားဓာတ် vitamin ဆိုတာကသက်ဆောင်ဓာတ် water ကတော့ရေဓာတ် mineral ကသတ္တုဓာတ်နဲ့ fibers ကတော့အမြင့်ဓာတ်ဖြစ်တယ်ပထမဆုံး carbohydrate ကခန္ဓာကိုယ်ကိုဘယ်လိုအကျိုးပြုလဲcarbohydrate ကိုရရှိဖို့ဆိုရင်ဘယ်လိုအစားအစာတွေကိုစားရမလဲဆိုတဲ့အကြောင်းကိုဆရာတို့အရင်ဆုံးကြည့်ကြမယ် carbohydrates ဒီ supplying the energy needed for living organism သက်ရှိတွေအတွက်လိုအပ်တဲ့ energy ကို supply ထောက်ပံ့ပေးတယ်ဆိုတော့ဥပမာအနေနဲ့ပြောရရင်ဆရာတို့ plant nutrition မှာသင်ခဲ့ရတဲ့ glucose ဟာ carbohydrate တစ်မျိုးဖြစ်တယ်ပထမဆုံးသင်ခန်းစာမှာဆရာပြောခဲ့ဘူးလေ glucose molecules ရဲ့ bonds တွေထဲမှာ energy တွေကို store သိုလှောင်ထားတယ်အဲ့ဒီ energy တွေဟာ respiration ဆိုတဲ့စွမ်းအင်ထုတ်တဲ့အခါမှာအင်မတန်မှအရေးကြီးတယ်လို့ဆရာပြောဘူးတနည်းအားဖြင့်ပြောရင်အဲ့ဒီ glucose က energy ကိုထောက်ပံ့ပေးတာဖြစ်တယ်ဆိုတော့ glucose က carbohydrate ဆိုတော့တနည်းအားဖြင့်ပြောရင် carbohydrate ဒီ living organism သက်ရှိတွေအတွက်စွမ်းအင်ကိုထောက်ပံ့ပေးတာမျိုးဖြစ်တယ်နော်ဒါက glucose ကိုဥပမာအနေနဲ့ပြောပြတာပေါ့
အဲ့ဒီတော့ carbohydrates ရရှိနိုင်တဲ့အစားအစာဆရာတို့နေ့တိုင်းစားနေတဲ့ထမင်းနောက်ပဲမျိုးမျိုးနှုတ်အာလူပါမုတ်စတဲ့အစားအစာတွေကနေဆရာတို့ဒီ carbohydrates တရားတက်ကိုရနိုင်တယ်နောက်တစ်ခုက fat ဆိုတဲ့အဆီဓာတ်အဆီဓာတ်ကလည်းပဲ carbohydrates လိုပဲ supply the energy needed for living organism သက်ရှိတွေအတွက်လိုအပ်တဲ့စွမ်းအင်ကိုထောက်ပံ့ပေးတာအဲ့တော့အဆီဓာတ်ရနိုင်တဲ့အစားအစာတွေကတော့ cheese တွေဥအမျိုးမျိုးကြက်ဥတို့ဘဲဥတို့စတာတွေပေါ့နောက်ထောပတ်သီးလိုမျိုးအသီးနှံတွေချောကလက်တွေနောက်ငါးကြီးစီလိုအရာမျိုးဒီအစားအစာတွေကနေပြီးတော့ fat ကိုရနိုင်တယ်နောက်ထပ်အာဟာရတစ်ခုက protein ဆိုတဲ့အသားဓာတ် proteins က supply the amino acids necessary to synthesize new proteins needed for metabolism growth and repair supply the amino acid ကိုထောက်ပံ့ပေးတယ်အဲ့ဒီ amino acid ဒီ necessary to synthesize new proteins အသားဓာတ်တွေထုတ်လုပ်ဖို့အတွက်လိုအပ်တဲ့ amino acid ကိုထောက်ပံ့ပေးတယ်အဲ့ဒီအသားဓာတ်ကဘာအတွက်လိုအပ်တယ်လဲဆိုရင် needed for metabolism ဆိုတဲ့ဇီဝကမ္မဖြစ်ပျက်တဲ့သဘောတရားတွေအတွက်လိုအပ်တယ် and growth ကြီးထွားဖို့အတွက်လိုအပ်တယ်။တရားဝါတွေမှာကြီးထွားလာတဲ့နဲ့အမျှခန္ဓာကိုယ်ဖွံ့ဖြိုးလာတာနဲ့အမျှအသားတွေတိုးလာတယ်။တနည်းအားဖြင့် protein ဓာတ်တွေပိုပြီးတော့များလာတယ်။ပိုပြီးတော့လိုလာတယ်။ and repair ပြန်လည်ပြုပြင်မှုပြင်ဆင်မွမ်းမံမှုထိခိုက်ဒဏ်ရာရသွားတဲ့အခါတနည်းအားဖြင့်ပြက်ရှသွားတဲ့အခါကွဲသွားတဲ့အခါအချိန်ကြာလာရင်ပြက်ရှသွားတဲ့နေရာကွဲသွားတဲ့နေရာကပြန်ပြီးတော့အသားတက်ပြီးတော့ကျက်သွားတယ်ဒီသဘောဟာ protein ဆိုတဲ့အသားဓာတ်တွေဖြစ်ပေါ်လာတဲ့သဘောပေါ့အဲ့တော့အဲ့ဒီ protein အသားဓာတ်တွေရရှိဖို့ဆိုလို့ရှိရင်ဆရာတို့ဒီ amino acid ကိုလိုအပ်တယ်နော်အဲ့ဒီ amino acid ကိုဘယ်သူကထောက်ပံ့ပေးလဲဆိုတော့ protein ကထောက်ပံ့ပေးတယ်အသားဓာတ်ရနိုင်တဲ့အစားအစာတွေကကြက်သားတို့ဝက်သားတို့အမဲသားတို့နောက်နှုတ်နဲ့နှုတ်ထွက်ပစ္စည်းတွေနှုတ်နဲ့နှုတ်ထွက်ပစ္စည်းဆိုတာဒိန်ချင်းတို့ cheese တို့မလိုင်တို့ထောပတ်တို့စတာတွေပေါ့နောက်ပြီးတော့ကြားသီးတို့ဘာရန်သီးတို့သီဟိုစေးတို့စတဲ့အရာတွေနောက်ငါးတွေကနေလည်းရနိုင်တယ်နောက်ပြီးတော့နေကြာစီတို့ပြောင်းမှုစီတို့ဖယုံစီတို့စတဲ့အဆီအမျိုးမျိုးကနေလည်းပဲရနိုင်တယ်ဒါက proteins ရနိုင်တဲ့အစားအစာနောက်ထပ်အာဟာရတစ်မျိုးက vitamins လို့ခေါ်တဲ့သက်ဆောင်ဓာတ်သက်ဆောင်ဓာတ်တွေက serve as coenzymes အကူအင်ဇိုင်းတွေအနေနဲ့ဆောင်ရွက်တယ် which enable enzymes ဘယ်သူကိုကူညီတာလဲဆိုတော့ enzymes တွေကိုကူညီတာအဲ့ဒီ enzymes တွေဒီ to regulate change ပြောင်းလဲမှုတွေကို regulate ထိန်းညှိပေးတယ်ဘယ်မှာပြောင်းလဲတာလဲဆိုတော့ inside the cells တွင်းမှာရှိတဲ့ပြောင်းလဲခြင်းတွေကို enzymes တွေကထိန်းညှိပေးတယ်အဲ့ဒီ enzymes တွေကိုမှ vitamins တွေက coenzyme ဆိုတဲ့အကူအင်ဇိုင်းအနေနဲ့ကူညီပေးတာဖြစ်တယ်ဥပမာပြောရမယ်ဆိုလို့ရှိရင်ဆရာတို့ရဲ့အမြင်အာရုံနဲ့ပတ်သက်ပြီးတော့ cells တွေရှိကြတယ်အဲ့ဒီ cells တွေမှာ enzyme တွေပါတယ်အဲ့ဒီ cells တွေထဲမှာရှိတဲ့ enzyme တွေ cells တွေပြီးသူတို့ရဲ့အမြင်အာရုံနဲ့ပတ်သက်တဲ့လုပ်ငန်းဆောင်တာတွေကိုလှုပ်ဆောင်ကြတယ်ဒါပေမဲ့တစ်ခါတည်းမှာအမျိုးမျိုးသောအကြောင်းကြောင့်အမြင်အာရုံမကောင်းတာတွေရှိတတ်တယ်မျက်စိအားနေတာတွေရှိတတ်တယ်ဒီအခါမျိုးမှာဆရာတို့ပြောကြတယ်လေဗီတာမင် A ပါတဲ့အစားအစာတွေများများစားကြဆိုတော့အဲ့ဒီဗီတာမင် A ပါတဲ့အစားအစာတွေကိုစားလိုက်ခြင်းအပြင်ရရှိလာတဲ့ဗီတာမင် A ဒီခိုအင်ဇိုင်းအနေနဲ့ဒီအမြင်အာရုံနဲ့ပတ်သက်တဲ့အင်ဇိုင်းတွေကိုသူတို့ကကူညီလိုက်တယ်တနည်းအားဖြင့်အမြင်အာရုံနဲ့ပတ်သက်တဲ့ cell ထဲမှာရှိတဲ့အင်ဇိုင်းတွေကိုသူတို့ကခိုအင်ဇိုင်းအနေနဲ့ဗီတာမင် A ကကူညီလိုက်တယ်ဒီခါမှာအမြင်အာရုံကောင်းသွားတယ်ကြည်လင်သွားတယ်ပြတ်သားသွားတယ်ဆိုတဲ့ရလဒ်တွေဖြစ်လာတယ်ဒါက vitamins လို့ခေါ်တဲ့သက်ဆောင်ဓာတ်ရဲ့ enzyme တွေကိုဘယ်လိုကူလဲဆိုတဲ့ဥပမာပေါ့အဲ့တော့ဒီပြည့်လုပ်ငန်းဆောင်တာတွေလည်းအများကြီးရှိသေးတယ်ဆရာကဒါဥပမာအနေနဲ့ပြောပြခန္ဓာကိုယ်အတွက်အဓိကလိုအပ်တဲ့ vitamins တွေက vitamin A vitamin B complex vitamin C vitamin D နဲ့ vitamin E ပေါ့ဒါတွေကတော့အဓိကလိုအပ်တယ်အဲ့တော့ vitamin A ကိုဘယ်ကရတယ်လဲဆိုရင်ခရမ်းကျင်သီးတို့ဟင်းနုနွဲတို့မြုပ်သီးပွားအနီရောင်တို့သင်္ဘောသီးတို့မုံလာဥနီတို့စတဲ့အစားအစာတွေကနေရနိုင်တယ်ဗီတာမင် B complex ကိုကြတော့ပဲတို့
Theozedo, Badenzedo, Jono, Chataro, Ametero, Sane Sasaligani, vitamin B complex go, Yane. Vitamin C go raw, Tamudido, broccoli look correct. Bango be net to the same Bango be ponsan, Hindi here lady. Now, kiwi dido, strawberry dido, Nanamino, Malcadido, Sare Sasaligani, vitamin C go Yane. Vitamin D go jaro, cheese to, Bazono, Naru, Jauru, Tobeto, Muru, Sare Sasaligani Yana bio. Vitamin E go raw, Nija zero, Tobadido, Tanlindido, Badenzedo, no? Jobzono, Canyoto, Sare Sasaligani Yana. Daga, vitamins, the someday a jumbo. Narkuga, water's ray, ye de. Dinyamasiaga, yellow mudonomu, ye delutonomi. Any ye that the forms part of the living protoplasm. Tashi protoplasm ye say bangu, ye net disajabi. Protoplasm ne patabisia thing every protoplasm sura, cytoplasm plex, organelles. Protoplasm sura di, to yetema, cytoplasm le pare, organelles di le pare. Edo, any cytoplasm ni any organelles di u. Tisao de kama, ye de pare. So cytoplasm ni organelles di u tisao de kama, ye de pare sumaro, any protoplasm di le, ye de pare, protoplasm lu yarapo. Pine kajama any protoplasm ye apogani, cell membrane liga tau like me. Da solution animal cell pit babini. Cell membrane bogani, cell water tau me solution no, any cells go, plant cell lu koma po. So, ye dene, poesi tisautare, protoplasm ni, bawine, cells di pila po. Tania pin, any cells de male, ye de she ye lu, piolo yarapo. Any ganima, ye de she de cells de go, susi biro, tissue pila. So that's when the tissue male, ye de she ye lu, siaru piolo yari. Any ye de she de tissue de susi biro ma, organs re ingari pila. That's when the organs de male, ye de, bawine lu piolo yarapo. Any organs de, ye de she de organs de susi biro, system ni pila. Digestive system, excretory system, sorry system ni pila. Any system ni go leve, ye de bawine ingari ne, leban ni system siaruga piolu yarapo. Dajamulu, seru kanaguye, chause yagai no la, ye de bawine, Georgia pit. Hobino? Ado to the bear is living protoplasm. Tashi protoplasm lego, ye dene, certain poesi tisalayagani, the PB chair like de kama, Sierra kanago, the kuloma, ye daddy, chause yagai no la, bawinapo. Pine kama, add as solvent in which chemical reactions can take place. Any ye daddy, add as solvents, pure ye in the Any pure ye dema, chemical reactions can take place. Dadu W muri, pibwane. Uman in a pure cytoplasm. Cytoplasm will poesiti of the kama, diga api, sardet, ye de, proteins a daddy power. Eriniama, ye daddy, solvent, pure ye nene to got some yet. Uman in a pure mesuye. Toba di pure ye nene pure halipo. Ye nene pure kama. Toba di sign kegado piatware. Dodo ye nene pure pide beja, a ye pons a mu pimini vene, a nippons a mu penny. Cytoplasm nale di the water yami. Dajamulu, cytoplasm, a sign capons a mulem ho, ye pons a mulem ho, a nippons a mu. So, any cytoplasm, ye de bawini. Any ye de bawin cytoplasm, chemical reactions take place pipuare. Dajamulu, ye the chemical reaction in pipuabu to the pure piscine in somewhere del de ma pure pit. Pio and takes part in transport of materials. Materials re, pisirigo, that you put some wood to leve, ye got some yet. Pisilo pure kama, pimba loga machine pisirimu, kanagure machine materials, kanagoda look at the materials to got that you put some with that. Uman in a joint, tuibo, tuine maleve, ye de body. Dajamulu, ye de bawin tuiha, kanagurema, oxygen, carbon dioxide, a hara dead. Sararigu, the Yuposamuri, Bullock.
ဒီလိုတည်ယူပို့ဆောင်မှုတွေပြုလုပ်ဖို့အတွက်လည်းပဲရေဓာတ်ဟာအရေးပါတယ်ရေဓာတ်ကဆောင်ရွက်ပေးတယ်အဲ့တော့ခန္ဓာကိုယ်ထဲမှာရှိတဲ့ရေဓာတ်လို့ပြောတဲ့အခါမှာပြင်ပမှာမြင်ရတယ်လို့မျိုးတောက်နေသုံးနေချိုးနေတဲ့ရေလိုပုံစံမျိုးနဲ့တော့မြင်ရမှာမဟုတ်ဘူးရေဓာတ်ကိုခန္ဓာကိုယ်ထဲမှာရှိတဲ့အစိတ်ပိုင်းတွေမှာပါဝင်ပြီးတော့ဖွဲ့စည်းထားတဲ့ပုံစံတစ်မျိုးအနေနဲ့တွေ့ရမှာဖြစ်တယ်အပြင်မှာတွေ့ရတယ်လို့မျိုးတော့ရေပုံစံမျိုးနဲ့ခန္ဓာကိုယ်ထဲမှာတွေ့ရမှာမဟုတ်ဘူးဆိုတော့အဲ့ဒီရေဓာတ်ကိုဘယ်ကနေရနိုင်တယ်လဲဆိုရင်ရိုးရိုးတောက်ရည်တွေကနေရနိုင်တယ်ကော်ဖီလိုမျိုးအပူတွေကနေရနိုင်တယ်ပူတယ်ဆိုပေမဲ့သူကလည်းရေပဲလीနောက်အေးတွေကနေရနိုင်တယ်အရေရွှမ်းနဲ့အသီးအနှံတွေကနေပြီးတော့ရေဓာတ်ကိုရနိုင်တယ်နောက်တစ်ခုက minerals လို့ခေါ်တဲ့သတ္တုဓာတ်သူကကြတော့ regulate metabolic reactions ဇီဝကမ္မဓာတ်ပြုခြင်းတွေကို regulate ထိန်းညှိပေးတယ် and to form certain body substance ခန္ဓာကိုယ်ထဲမှာရှိတဲ့အင်္ဂါအစိတ်ပိုင်းတွေကိုလည်းသူက form တိဆောက်ပေးတယ်ဖွဲ့စည်းပေးတယ်ပေါ့ခန္ဓာကိုယ်အတွက်အဓိကလိုအပ်တဲ့ minerals တွေက calcium iron iodine magnesium နဲ့ potassium တို့ဖြစ်တယ်အဲ့တော့ဥပမာအဖြစ် calcium ဆိုရင်အရိုးတွေဖွဲ့စည်းတည်ဆောက်တဲ့အခါမှာ calcium ကအဓိကအရေးပါတယ် calcium ဓာတ်နောက် iron သံဓာတ်သွေးထဲမှာဆိုလို့ရှိရင်သံဓာတ်ဟာအရေးပါတယ်ဒါကဥပမာပြောပြတာပေါ့နော်ကျန်တဲ့ iodine တို့ magnesium တို့ potassium တို့ဒီလေအခြားသောအရေးပါတဲ့အခန်းကဏ္ဍမှာပါဝင်တယ်အဲ့တော့ calcium ကိုဘယ်လိုအစားအစာတွေကနေရနိုင်တယ်လဲဆိုရင်ကြက်ဥတို့ငါးတို့နှုတ်တို့ကြက်သွန်ဖြူတို့ကြက်သွန်နီးတို့ cheese တို့ဒီကနေရနိုင်တယ်အာယုံကိုတော့ဖယုံသီးတို့တီယိုစေးတို့ဖရဲသီးတို့ဝက်သားတို့ကြက်သားတို့အမဲသားတို့ကနေရနိုင်တယ်အိုင်ယိုဒင်းကကြတော့ကညွတ်တို့ဘရိုကလီတို့မှုိုတို့ပဲတို့ပဇွန်တို့အာလူတို့စတာတွေကနေရနိုင်တယ်မက်ဂနီဆီယမ်ကိုကြတော့ဟင်းနုနွယ်တို့ငပြောသီးတို့ထောပတ်သီးတို့ဘာဒန်စေးတို့တိုဟူးတို့ချောကလက်တို့ဒါတွေကနေပြီးတော့ရနိုင်တယ်ပိုတက်ဆီယမ်ကိုကြတော့ခရမ်းသီးတို့မုံညင်းတို့တခွားသီးတို့အုံသီးတို့ငရုတ်သီးတို့ကစွန်းဥတို့စတဲ့အစားအစာတွေကနေရရှိနိုင်တယ်နောက်ဆုံးအာဟာရဓာတ်တစ်မျိုးကတော့ fibers အမြင်ဓာတ်ကတော့ act as rawage ဆိုတာအစာချမ်း for the body ခန္ဓာကိုယ်အတွက်အစာချမ်းအနေနဲ့သူကဆောင်ရွက်တယ်ဘယ်လိုပုံစံမျိုးနဲ့ဆောင်ရွက်တယ်လဲဆိုတာကိုတော့နောက်သင်ခန်းစာမှာကလေးတို့ဆက်သင်ရမယ်အစာချမ်းဖြစ်တဲ့ fibers အမြင်ဓာတ်တွေကိုဘယ်ကနေရနိုင်တယ်လဲဆိုရင်တခွားမွေးသီးတို့ပန်းသီးတို့ berry သီးတို့ gobi တို့တစ်တော်သီးတို့ပဲတို့စတဲ့အစားအစာတွေကနေပြီးတော့ fiber ဆိုတဲ့အမြင်ဓာတ်ကိုရနိုင်တယ်ဒါကတော့ရှင်းမှပြောခဲ့တဲ့အစာအုပ်စု၃စုကိုမျှမျှတတစုံစုံလင်လင်စားမယ်ဆိုရင်ရရှိနိုင်တဲ့အာဟာရ9မျိုးနဲ့အဲ့ဒီအာဟာရ9မျိုးကိုရဖို့အတွက်ဘယ်လိုအစားအစာတွေကိုစားရမလဲဆိုတာဥပမာအနေနဲ့ဆရာကပြောပြခဲ့တာဖြစ်တယ်ဆက်ပြီးတော့မှအာဟာရတွေကိုမျှမျှတတမစားတဲ့အချို့သောအစားအစာတွေကိုလွန်လွန်ကဲကဲစားတာရှိမယ်တခါတလေမှလိုသလောက်မစားတဲ့အခါတွေရှိမယ်ဒီလိုအခါမျိုးမှာခန္ဓာကိုယ်အတွက်မလိုလားအပ်တဲ့ဆိုးကျိုးတွေဖြစ်လာနိုင်တယ်အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ some adverse effects of a diet that is not balanced ဆိုတဲ့သင်ခန်းစာသင်မယ်အဲ့တော့ဒီသင်ခန်းစာရဲ့အကြောင်းကတော့အာဟာရကိုမျှတအောင်မစားတဲ့အခါမှာခန္ဓာကိုယ်မှာဖြစ်ပေါ်လာနိုင်တဲ့မလိုလားဖွယ်အကျိုးဆက်တွေပေါ့ပထမတစ်ခုက obesity လို့ခေါ်တဲ့အဝလွန်ခြင်းဆိုတာအာဟာရမမျှတခြင်းကြောင့်ဖြစ်လာတဲ့ဆိုးကျိုးတစ်ခုဖြစ်တယ်အဲ့တော့အဝလွန်ခြင်းဆိုတာ is the result of excess food အစာကျူးခြင်းရဲ့ရလဒ်ဖြစ်တယ် excess ဆိုတာပိုစားတာနော်ပိုတာပေါ့အစာကျူးခြင်းရဲ့ရလဒ်ဖြစ်တယ် carbohydrates and fats taken in excess of immediate requirements carbohydrates နဲ့ fats ဆိုတဲ့အာဟာရဓာတ်အဲ့တော့ခန္ဓာကိုယ်အတွက်လိုအပ်တဲ့ carbohydrate နဲ့ fats တွေကိုစားသုံးတဲ့အခါမှာ excess of immediate requirement လက်တလုံးလိုအပ်တာထက်ပိုပြီးတော့စားသုံးလိုက်ဆရာတို့ကနေ့စဉ်လုပ်ငန်းဆောင်တာတွေကိုလှုပ်ဆောင်မှုအသက်မွေးဝမ်းကြောင်းဆိုင်ရာလုပ်ငန်းတွေကိုလှုပ်ဆောင်မှုကာယလုပ်ငန်းတွေညာဏလုပ်ငန်းတွေကိုလှုပ်ဆောင်မှုအာဟာရဓာတ်တွေလိုအပ်တယ်အဲ့ဒီလိုအပ်တဲ့အာဟာရဓာတ်တွေထဲမှာ carbohydrates တို့ fats တို့လည်းပါဝင်တယ်အဲ့လိုစားသုံးတဲ့အခါမှာဆရာတို့ဒီလိုအပ်တာထက်ပိုပြီးစားသုံးလိုက်
ပိုနေတဲ့ carbohydrate နဲ့ fats တွေကို are stored as fat အဆီဓာတ်အနေနဲ့သိုလှောင်လိုက်တယ်ဘယ်မှာသိုလှောင်လဲဆိုတော့ in the adipose tissue around organs and under the skin in the adipose tissue လို့ခေါ်တဲ့အဆီ tissue ထဲမှာသိုလှောင်လိုက်တယ်ပိုရှန်နေတဲ့ carbohydrate နဲ့ fat တွေအဲ့တော့ဒါက adipose tissue ပေါ့ဒီမှာတွေ့မြင်နေရတဲ့လုံးလေးတွေဒီအဲ့ဒါက cells fat cells ပေါ့အဆီဆဲတွေနော်အဲ့ဒီအဆီဆဲတွေထဲမှာ carbohydrates နဲ့ fat တွေကိုသိုလှောင်ထားတယ်အဲ့ဒီ adipose tissue ဆိုတာက around organs အင်္ဂါအစိတ်ပိုင်းတွေရဲ့ပတ်ပတ်လည်ဒီမှာဆိုရင်ဥရဲ့ပတ်ပတ်လည်မှာရှိနေတဲ့ adipose tissue တွေပေါ့အဲ့ဒီမှာသွားပြီးတော့ carbohydrate နဲ့ fat တွေကိုသိုလှောင်ထားတယ်နောက်ကြတော့ဒါဒီနှလုံးရဲ့ပတ်ပတ်လည်မှာလေ adipose tissue တွေရှိတယ်အဲ့ဒီ adipose tissue ထဲမှာပိုရှန်နဲ့ carbohydrate နဲ့ fat တွေကိုသိုလှောင်ထားတယ်အဲ့ဒီတော့တာမန်လောက်ပို့လို့သိုလှောင်ထားတာကတော့ကိစ္စမရှိဘူးဒီမှာဆိုရင် healthy ကျန်းမာတဲ့နှလုံးပေါ့တာမန်အနေထားဆိုရင်တော့သူကကိစ္စမရှိဒါပေမဲ့ carbohydrate နဲ့ fat တွေကိုတနေ့လိုအပ်တာထက်ပိုပြီးတော့စားသုံးလာတဲ့အခါမှာ adipose tissue ထဲမှာစုဆောင်းတာများရင်နဲ့ဒီဘက်ကလိုမျိုးနှလုံးအဆီဖုံးတယ်ဆိုတဲ့အဆင့်ကိုရောက်သွားတယ်ဒါဆိုလို့ရှိရင် unhealthy မကျန်းမာတဲ့အခြေအနေပေါ့နှလုံးအဆီဖုံးတယ်ဆိုတာကလေးတို့ကြားဖို့မယ်နော်ဒါဒီ adipose tissue ထဲမှာ carbohydrates နဲ့ fats တွေများလာတဲ့လက္ခဏာဖြစ်တယ်နောက်တစ်ခုက under the skin အရေပြားရဲ့အောက်ဒီမှာဆိုလို့ရှိရင်လေဒီဝါတွေကအဲ့ဒါဒီ adipose tissue တွေအဆီ tissue တွေအဲ့ဒီအဆီ tissue ထဲမှာ carbohydrates နဲ့ fats တွေကိုသိုလှောင်ထားတော့တဖြည်းဖြည်းနဲ့အဆီတွေများလာတယ်ဒုတွေထူလာတယ်နော်ဒါဒီမကျန်းမာတဲ့အနေထားနောက်အသေးဒါကကျန်းမာတဲ့အသေးအဲ့ဒီကနေမှ carbohydrate နဲ့ fats တွေများလာတဲ့အခါဒီလိုမျိုးအသေးအဆီဖုံးတယ်ဆိုတဲ့အနေထားကိုရောက်ဆိုတော့ a person gains weight လူတစ်ယောက်ဟာ gains weight တက်ဘယ်လိုအချိန်မှလဲဆိုရင် more food energy is taken in more food energy အစာစွမ်းအင်ကိုပို့ပြီးတော့ယူဆောင်မယ်တနည်းအားဖြင့်စားသုံးမယ် then ဘာထက်လဲဆိုရင် is used at each day တနေ့လိုအပ်တဲ့တနည်းအားဖြင့်အသုံးပြုရမယ့်ပမာဏထက်ပိုပြီးတော့အစာစွမ်းအင်တွေကိုစားသုံးလိုက်မယ်ဆိုရင်လူတစ်ယောက်ဟာ weight တက်တာပြောချင်တာကဆရာတို့ဒီတနေ့အသက်ရှင်သန်မှုဆိုင်ရာလုပ်ငန်းစဉ်တွေကိုလှုပ်ဆောင်နေရတယ်နေ့စဉ်လှုပ်ဆောင်ရမယ့်လုပ်ငန်းတွေရှိတယ်အသက်မွေးဝမ်းကြောင်းလုပ်ငန်းတွေရှိတယ်အဲ့ဒီအသက်မွေးဝမ်းကြောင်းလုပ်ငန်းမှာမှကာယလုပ်ငန်းတွေရှိမယ်ညာဏလုပ်ငန်းတွေရှိမယ်ဒီလုပ်ငန်းစဉ်တွေကိုလှုပ်ဆောင်ဖို့အတွက်စွမ်းအင်လိုအပ်တယ်အဲ့ဒီစွမ်းအင်ကိုအာဟာရပြုခြင်းအပြင်ဆရာတို့ကရမယ်အဲ့ဒီအာဟာရပြုခြင်းကနေရတဲ့စွမ်းအင်ကိုအသုံးပြုပြီးတော့မှခုနပြောတဲ့လုပ်ငန်းဆောင်တာတွေကိုဆရာတို့ကလုပ်မယ်အဲ့ဒီအခါမှာအာဟာရပြုတဲ့အခါမှာဆရာတို့ဒီလိုအပ်တဲ့အတိုင်းအတာတက်ပို့ပြီးတော့စားသုံးမိမယ်ဟုတ်အဓိကအဖြစ်တော့ carbohydrate နဲ့ fats တွေကိုလိုအပ်တဲ့ပမာဏတက်ပို့ပြီးတော့စားသုံးမိမယ်ကိုဒီနေ့အသုံးပြုရမှာထက်ပို့ပြီးတော့စားသုံးမိမယ်ဆိုလို့ရှိရင်အဲ့ဒီတစ်နေ့တာအတွက်အဲ့ဒီလူဒီ gain weight အလေးချိန်တက်သွားတယ်ဒီနေ့အဖြစ် weight တက်သွားတယ်အဲ့ဒါကတစ်ခါတလေဆိုရင်တော့ကိစ္စမရှိဘူးတစ်နေ့ထက်တစ်နေ့ကိုကလိုအပ်တာထက်ပို့ပြီးတော့စားလာတယ်မလိုအပ်ပဲနဲ့အများကြီးစားလာတယ်ဆိုလို့ရှိရင်တော့ကြာတဲ့အခါအဲ့ဒီလူဒီ he may become overweight weight လွန်သွားမယ် and fat obese ဝလာမယ် when he has too much fat သူ့မှာအဆီတွေများလာတဲ့အခါဝလာမှာပေါ့အော်ဒါမှမဟုတ်နောက်တစ်မျိုးပြောရရင် too many fat cells especially under the skin လူခန္ဓာကိုယ်အရေပြားရဲ့အောက်မှာအဆီဆဲတွေအများကြီးစုမိလာပြီဆိုလို့ရှိရင်အဲ့လူဒီအဝလွန်တဲ့အခြေအနေကိုရောက်သွားမယ်ဝတာကတော့ကိစ္စမရှိသေးဘူးသို့တော့တဖြည်းဖြည်းနဲ့အဝလွန်သွားပြီဆိုလို့ရှိရင်တော့ဒါဒီအန်ဒီရဲ့များလာတယ်အဲ့တော့အဝလွန်တယ်ဆိုတာကဘာကိုပြောသလဲဆိုရင်အဲ့ဒီလူရဲ့ခန္ဓာကိုယ်အရေပြားအောက်မှာအဆီဆဲတွေဟာအင်မတန်များနေလို့ adipose tissue ထဲမှာအဆီဆဲတွေများလာလို့အဝလွန်လာခြင်းဖြစ်တယ်ဒါဆိုရင်တော့ကျန်းမာရေးကိုထိခိုက်လာနိုင်တာပေါ့အဲ့တော့အဝလွန်နေဆိုတာလူတွေမှာမဟုတ်တိရစ္ဆာန်တွေမှာလည်းအဝလွန်ခြင်းဆိုတာရှိတယ်ပေါ့အာဟာရမမျှတခြင်းကြောင့်ဖြစ်တဲ့နောက်ထပ်ဆိုးကျိုးတစ်ခုက constipation လို့ခေါ်တဲ့ဝမ်းချုပ်ခြင်းဆိုတာလေအာဟာရမမျှတခြင်းကြောင့်ဖြစ်တာပဲသူကကြတော့ is the result of insufficient fibers in the diet နေ့စဉ်စားသုံးတဲ့အာဟာရတွေမှာ fiber ဆိုတဲ့အမြင်ဓာတ်ဟာ insufficient မလုံလောက်ဘူးဆိုရင်လေ constipation ဆိုတဲ့ဝမ်းချုပ်ခြင်းဖြစ်နိုင်တယ်အဲ့ဒီတော့
Fiber consists mostly of cellulose. Fiber ဆိုတဲ့အမြင်ဓာတ်တွေဟာများသောအားဖြင့်တော့ cellulose တွေမှာပါဝင်ကြတယ်။ cellulose တွေကဘယ်မှာရှိလဲဆိုရင် cell wall of plants အပင်ရဲ့ cell နံရံမှာရှိတယ်။အဲ့တော့သတ္တဝါတွေမှာဆိုလို့ရှိရင်တော့ cell wall မရှိဘူး။ cell membrane ပြီးရင် cell ကပြည့်စုံသွားပြီ။အပင်တွေမှာဆိုရင်တော့ cell wall ရှိတယ်။အဲ့ဒီ cell wall မှာ cellulose ရှိတယ်။အဲ့ဒီ cellulose ဆိုတာဒီ fiber ပဲအမြင်ဓာတ်ပဲ။ဆိုတော့ရှင်းပြီးပြောရမယ်ဆိုရင်သတ္တဝါနဲ့အပင်တွေမှာဘယ်သူမှအမြင်ဓာတ်ပိုများလဲဆိုရင်အပင်တွေမှာအမြင်ဓာတ်ပိုများတာ။ဘာလို့လဲသူ့မှာ cell wall ရှိတာဟုတ်။အဲ့တော့ပုံထဲမှာဆိုလို့ရှိရင်တော့ဒါက plant cell ပေါ့။ plant cell မှာရှိတဲ့ cell wall အဲ့ဒီ cell wall ထဲမှာ cellulose fibers တွေအတွင်းထဲမှာရှိတယ်။ဆိုတော့ဆရာတို့ကအပင်တွေနဲ့အသီးနှံတွေအရွက်တွေကိုစားသုံးတဲ့အခါကြော်စားတာရှိမယ်ချက်စားတာရှိမယ်အစိမ်းတို့စားတာရှိမယ်ပြုတ်စားတာရှိမယ်ဘယ်လိုပဲစားစားအပင်ရဲ့အခြားအင်္ဂါစိတ်ပိုင်းတွေနဲ့အတူ cellulose ကလည်းဆရာတို့ရဲ့ခန္ဓာကိုယ်ထဲကိုဝင်ရောက်လာတယ်။အဲ့ဒီတော့ cellulose pass through the alimentary canal cellulose ဒီအစာလမ်းကြောင်းကို passes through ဖြတ်တန်းသွားတယ်။အဲ့လိုဖြတ်တန်းသွားတဲ့အခါမှာအစာတော်တော်များများကတော့ခြေပြတ်သွားတယ်။အစာလမ်းကြောင်းမှာရှိတဲ့အစာအိမ်ကအစာတွေကိုခြေပြတ်လိုက်တဲ့အခါအစာတော်တော်များများကတော့ခြေပြတ်သွားတယ်။ဒါပေမဲ့ cellulose ကတော့အဲ့ဒီအစာလမ်းကြောင်းကိုဖြတ်ပြီးတာတော့မှ unchain မပြောင်းလဲသေးဘူး။သူ့ပုံစံဟာမပြောင်းလဲသေးဘူး။တနည်းအားဖြင့်ပြောရင်မခြေပြတ်ဘူးပေါ့။ and forms the bulk of food မခြေပြတ်တဲ့အပြင်ဘာဖြစ်လာလဲဆိုတော့ bulk of food လို့ခေါ်တဲ့အစာဓာတ်ပုံစံဖြစ်လာတယ်။မခြေပြတ်တဲ့ cellulose တွေကအဲ့ဒီအစာဓာတ်တွေဟာ indigestible ခြေဖြတ်လို့မရဘူး။ဘယ်ထဲမှာဖြစ်လာလဲဆိုတော့ in the intestine ဆိုတဲ့ဥထဲမှာဖြစ်လာတယ်။အဲ့ဒီဥထဲမှာဖြစ်လာတဲ့မခြေပြတ်နိုင်တဲ့အစာဓာတ်တွေဟာ stimulates peristalsis stimulates လှုံ့ဆော်တယ် peristalsis လို့ခေါ်တဲ့ဥလိုင်းထခြင်းဆိုတဲ့ဖြစ်စဉ်ကိုလှုံ့ဆော်ပေးတယ်။ဥလိုင်းထခြင်းဆိုတာက move undigested food through the large intestine မခြေပြတ်နိုင်တဲ့အစာအစာတွေကိုဥမာကြီးစီကိုရွေလျားစေတဲ့ဖြစ်စဉ်ကို peristalsis ဥလိုင်းထခြင်းလို့ခေါ်တယ်။အဲ့တော့ဒီမှာကြည့်ရင် bulk of food လို့ခေါ်တဲ့အစာဓာတ်ဟာ stimulate လှုံ့ဆော်လိုက်ဘယ်သူကိုလှုံ့ဆော်လဲဆိုတော့ nerves in the intestinal wall ဥနံရံမှာရှိတဲ့အာယုံကြောလေးတွေကိုလှုံ့ဆော်လိုက်ဒီမှာ bulk of food တွေတော့ရောက်နေပြီလှုံ့ဆော်လိုက်အဲ့လိုလှုံ့ဆော်လိုက်တဲ့အခါမှာအဲ့ဒီအာယုံကြောလေးတွေက send message သတင်းချက်လက်ပေးပို့လိုက်ဘယ်ကိုလဲဆိုတော့ autonomic nervous system လို့ခေါ်တဲ့အလိုလျောက်အာယုံကြောအဖွဲ့အစည်းစီကိုသတင်းချက်လက်ပေးပို့လိုက်bulk of food တွေရှိနေပြီဆိုတဲ့အကြောင်းပေါ့အဲ့ဒီသတင်းချက်လက်ကိုရတဲ့အခါ autonomic nervous system က respond တုံ့ပြန်သောအဖြစ် peristalsis ဆိုတဲ့လုပ်ငန်းစဉ်ကိုလှုပ်ဆောင်စေတယ်အဲ့ဒီ peristalsis ဒီ move ရွေလျားစေတာက bulk of food ဆိုတဲ့အစာဓာတ်တွေကိုသူတို့ကရွေလျားစေတယ်တနည်းအားဖြင့်ပြောရင်မခြေပြတ်နိုင်တဲ့အစာမှန်သမျှကိုရွေလျားစေတာပေါ့ဘယ်ထဲကိုလဲဆိုရင်ဥမာကြီးရဲ့ကိုရွေလျားစေတာဒါကြောင့်မို့လို့ sufficient quantity of fibers fiber ပမာဏလုံလုံလောက်လောက်ပါဝင်ခြင်းပေါ့ in the diet အာဟာရပြုတဲ့အထဲမှာ fiber ပမာဏလုံလုံလောက်လောက်ပါဝင်ခြင်းဟာ prevents constipation ဝမ်းချုပ်ခြင်းကိုကာကွယ်ပေးတယ် fiber တမပါလာဘူးဆိုရင်တနည်းအားဖြင့် cellulose တွေတာပါမလာဘူးဆိုလို့ရှိရင် bulk of food တွေဆိုတာဖြစ်လာကြအကြောင်းမရှိဘူး bulk of food တွေတာမဖြစ်ဘူးဆိုလို့ရှိရင်သူဒီ peristalsis ကိုဖြစ်ဖို့အတွက်လှုံ့ဆော်စရာအကြောင်းမရှိဘူး peristalsis တာမဖြစ်ဘူးဆိုရင်ဥသိမ်ထဲမှာရှိနေတဲ့မခြေပြတ်နိုင်တဲ့အစာတွေဒီဥမာကြီးတွေကိုရွေ့စရာအကြောင်းမရှိတော့ဒါဆိုလို့ရှိရင်အဲ့ဒီအစာတွေကသာဥမာကြီးတွေကိုမရွေ့တော့ဘူးအဲ့ဒီဥသိမ်ထဲမှာပဲရှိနေမယ်ဆိုလို့ရှိရင်အညစ်အကြေးတွေကိုမစွန့်ထုတ်နိုင်တော့ဘူးတနည်းအားဖြင့်ပြောရရင်နော်မစင်စွန့်နိုင်တော့ဘူးဝမ်းချုပ်သွားပြီဒါကြောင့်မို့လို့ဝမ်းမချုပ်ဖို့အတွက်ဆိုလို့ရှိရင် fiber ဆိုတဲ့အမြင်ဓာတ်ဟာအလွန်အရေးကြီးတဲ့အခန်းကဏ္ဍကနေပါဝင်နေပေါ့ဒါကြောင့်အာဟာရပြုတဲ့အခါအမြင်ဓာတ်ကိုလည်းပဲကျင်းသေးပေါက်ပါဝင်အောင်ဆရာတို့ဒီစားသုံးဖို့လိုအပ်တယ်အခုသင်ကြားသွားတဲ့သင်ခန်းစာတွေကတော့ကျန်းမာတဲ့ဘဝကိုရရှိဖို့ဆိုရင်အာဟာရကိုမျှတအောင်ဘယ်လိုစားရမလဲအာဟာရဆိုတဲ့အထက်မှာအာဟာရဘယ်နှမျိုးပါဝင်နေလဲပြီးတော့အဲ့ဒီအာဟာရတွေထဲမှာတချို့အရာတွေကိုပိုပြီးစားမိရင်ဘာတွေဖြစ်လာနိုင်တယ်လဲဘယ်လိုဆိုးကျိုးတွေဖြစ်လာနိုင်တယ်လဲရော့ပြီးစားမိရင်ရောဘယ်လိုဆိုးကျိုးတွေဖြစ်လာနိုင်တယ်လဲဆိုတဲ့အကြောင်းအရာတွေကိုသင်ကြားသွားတာဖြစ်ပါတယ်ဆက်ပြီးတော့သင်ကြားရမယ့်သင်ခန်းစာက human alimentary canal လို့ခေါ်တဲ့
လူတွေရဲ့အစာလမ်းကြောင်းနဲ့ပတ်သက်တဲ့သင်ခန်းစာပဲဖြစ်ပါတယ်အဲ့ဒီတော့အစာလမ်းကြောင်းအကြောင်းမပြောခင်မှာ nutrition အာဟာရပြုခြင်းအကြောင်းကိုနည်းနည်းလေးဒီမှာပြန်ပြောကြည့်မယ် nutrition ကိုနှစ်ပိုင်းခွဲတဲ့အခါ plant nutrition နဲ့ animal nutrition ဆိုပြီးတော့ရှိတယ်တနည်းအားဖြင့်ပြောရင် plant nutrition ဆိုတာ autotrophic nutrition ဖြစ်တယ် animal nutrition ကတော့ heterotrophic nutrition ဖြစ်တယ်ပေါ့အဲ့ဒီ heterotrophic nutrition ကိုမှထပ်ခွဲတဲ့အခါအမျိုးအစား၃မျိုးရတယ် holozoic ရယ် saprophytic ရယ် parasitic ရယ်ဆိုပြီးတော့၃မျိုးရတယ် parasitic ဆိုတာကတော့ကပ်ပါအမိပြုတ်ပြီးတော့အာဟာရပြုတာ saprophytic ဆိုတာကကျတော့အဆွေးစားတာ holozoic ကကျတော့ကျတော့လူနဲ့သတ္တဝါတွေအာဟာရပြုတဲ့နည်းပေါ့အဲ့တော့ holozoic nutrition ဆိုတာက the intake of solid organic food organic food တွေကိုအစိုင်ခဲလိုက်ရယူစားသုံးတဲ့အာဟာရပြုခြင်းမျိုးဖြစ်တယ်အစားအစာတွေကိုအစိုင်ခဲလိုက်ရယူအာဟာရပြုတဲ့ဖြစ်စဉ်ကိုဆောင်ရွက်ဖို့အတွက်ခန္ဓာကိုယ်ထဲမှာ body system လို့ခေါ်တဲ့ခန္ဓာကိုယ်အဖွဲ့အစည်းတစ်ခုရှိရတယ်အဲ့ဒီခန္ဓာကိုယ်အဖွဲ့အစည်းကိုတော့ digestive system အစာချေအဖွဲ့အစည်းလို့ခေါ်တယ်အဲ့တော့အဲ့ဒီ digestive system မှာထပ်ခွဲတဲ့အခါ alimentary canal လို့ခေါ်တဲ့အစာလမ်းကြောင်းနဲ့ associated organs လို့ခေါ်တဲ့ဆက်နွယ်နေတဲ့အင်္ဂါတွေဆိုပြီးတော့ရှိတယ်ဆက်နွယ်နေတဲ့အင်္ဂါဆိုတာဘာနဲ့ဆက်နွယ်နေတာလဲဆိုရင် alimentary canal ဆိုတဲ့အစာလမ်းကြောင်းနဲ့ဆက်နွယ်နေတဲ့အင်္ဂါအစိတ်ပိုင်းတွေအဲ့တော့ digestive system ကိုနှစ်ပိုင်းခွဲရင် alimentary canal ဆိုတဲ့အစာလမ်းကြောင်းရှိမယ် associated organs လို့ခေါ်တဲ့အဲ့ဒီအစာလမ်းကြောင်းနဲ့ဆက်နွယ်နေတဲ့အင်္ဂါအစိတ်ပိုင်းတွေရှိမယ်အဲ့တော့ associated organs မှာဘာတွေပါလဲဆိုတော့ salivary glands လို့ခေါ်တဲ့ Drey gland တွေပါမယ်နောက် liver လို့ခေါ်တဲ့အသည်းနောက်တစ်ခုက pancreas ပေါ့ဒါတွေပါဝင်ဒါဒီ associated organs ထဲမှာပါဝင်တယ်လောလောဆယ်တော့ဆရာတို့ကအစာလမ်းကြောင်းဖြစ်တဲ့ alimentary canal နဲ့ပတ်သက်ပြီးပဲပြောမှာလေဆိုတော့ alimentary canal ဆိုတာ a long muscular tube within the body ခန္ဓာကိုယ်တစ်လျှောက်ရှည်လျားစွာတည်ရှိနေတဲ့ muscular tube ကြွက်သားပြုံကြီးဖြစ်တယ်ပြုံဆိုတဲ့ကသူကအခေါင်းပေါက်ပုံစံနေနဲ့ရှိတာပေါ့ပြီးတဲ့အခါကျတော့ consists of specialized regions for handling the food that we eat consists of specialized regions အထူးသီးသန့်အစိတ်ပိုင်းတွေပါဝင်နေဒီနေရာမှာ regions ကိုအစိတ်ပိုင်းပြောရအောင် for handling the food that we eat တို့စားသုံးလိုက်တဲ့အစားအစာတွေကို handling ဖြည့်ရှင်းဖို့အတွက်အထူးသီးသန့်အစိတ်ပိုင်းတွေပါဝင်နေဖြည့်ရှင်းတယ်ဆိုတာကဘာကိုပြောတာလဲဆိုရင် for changing the food into a form usable by the cells of the body ဆရာတို့ကအစားအစာတွေကိုစားသုံးလိုက်တဲ့အခါဆရာတို့စားသုံးလိုက်တဲ့အစားအစာတွေဥပမာကြက်သားပဲစားစားအရွက်တွေပဲစားစားအသီးအနှံတွေပဲစားစားစားလိုက်တဲ့အစားအစာတွေဆရာတို့ရဲ့ခန္ဓာကိုယ်ကဓာတ်ရိုက်တန်းပြီးတော့အသုံးပြုလို့မရဘူးပါးစပ်ထဲမှာဘလို့ပဲအစားအစာတွေကိုကျဉ်ညက်အောင်ဝါလိုက်တယ်ပြောဘလောက်ပဲကျဉ်ညက်တယ်ပြောအဲ့ဒီကျဉ်ညက်ပါတယ်ဆိုတဲ့အရာတွေကိုဆရာတို့ရဲ့ခန္ဓာကိုယ်ကတန်းပြီးအသုံးပြုလို့မရအဲ့ဒီအရာတွေကိုအစာအိမ်ထဲမှာခြေဖြတ်ရသေးတယ်ခြေပြတ်သွားအောင်အဲ့လိုခြေပြတ်ပြီးကမှဆရာတို့ကအသုံးပြုလို့ရတာဒါကြောင့်မို့လို့ for changing the food အစာတွေကိုပြောင်းလဲမယ် into a form ပုံစံတစ်ခုအဲ့ဒီပုံစံဒီ usable by the cells of the body ခန္ဓာကိုယ်ထဲမှာရှိတဲ့ cells တွေက usable အသုံးပြုနိုင်တဲ့ပုံစံမျိုးဖြစ်အောင်ပြောင်းလဲဖို့အတွက်ဒီ alimentary canal ဆိုတဲ့အစာလမ်းကြောင်းတစ်လျှောက်မှာ consists of specialized regions အထူးသီးသန့်ဖြစ်တဲ့အစိတ်ပိုင်းတွေပါဝင်တယ်အဲ့တော့ပုံကိုကြည့်လိုက်မယ်ဆိုရင် salivary glands ဆိုတာရှိတယ် salivary glands ဒီ associated organs အစာလမ်းကြောင်းနဲ့ဆက်နွယ်နေတဲ့ organs ပေါ့အင်္ဂါအစိတ်ပိုင်းပေါ့အဲ့တော့အစာလမ်းကြောင်းတစ်ချက်ကိုကြည့်မယ်ဆိုလို့ရှိရင်ဒီမှာ tongue ဆိုတဲ့ရှာရှိမယ်ဒီမှာတွေ့နေရတဲ့ epiglottis ကကြတော့အသက်ရှူလမ်းကြောင်းနဲ့သက်ဆိုင်တာဖြစ်တယ်ဆိုတော့ဒီမှာ esophagus ရှိမယ်အစာရည်မျိုးပြုံပေါ့ပြီးတဲ့အခါမှာ stomach လို့ခေါ်တဲ့အစာအိမ်ရှိမယ်အဲ့ဒီအစာအိမ်ထဲမှာအစာတွေကိုခြေဖြတ်ဆရာတို့ကြိတ်ဝါးလိုက်တဲ့အစာအစာတွေကို stomach ထဲရောက်တဲ့အခါမှာအဲ့ဒီထက်ပိုပြီးတော့ကျဉ်ညက်သွားအောင်ခြေဖြတ်ပြမယ်ခန္ဓာကိုယ်ကသုံးလို့ရပြီးတော့ဒီဘက်မှာဆိုလို့ရှိရင် liver ဆိုတဲ့အသည်းရှိမယ်နော်အသည်းရှိမယ်အသည်းဒီလေ associated organs ပဲဒီမှာ gall bladder သဲကြည်အိတ်ရှိမယ်နောက် pancreas ဆိုတာဒီ
ခုနပြောခဲ့တဲ့အတိုင်း associated organs အစာလမ်းကြောင်းနဲ့ဆက်ဆက်နေတဲ့အင်္ဂါအစိတ်ပိုင်းပဲနောက်အဲ့ဒီကနေမှဆက်ပြီးတော့ဆင်းလာရင် small intestine လို့ခေါ်တဲ့ဥသိမ်ရှိမယ်ဥသိမ်ရှိမယ်အဲ့ဒီဥသိမ်တစ်လျှောက်ဆက်ပြီးတော့ဆက်သွားမယ်ဆိုလို့ရှိရင်ဒီမှာ large intestine လို့ခေါ်တဲ့နော် colon လို့လည်းခေါ်တယ် large intestine ဥမာကြီးဆိုတာရှိပြီးတဲ့ခါကျမှအောက်ဆုံးကိုဆင်းသွားတယ်ဆိုလို့ရှိရင်နော် rectangle လို့ခေါ်တဲ့မစင်အိတ်ရှိမယ်အဲ့ဒီမစင်အိတ်ရဲ့အောက်မှာ anus လို့ခေါ်တဲ့စက်အိုရှိမယ်ဒါဒီအစာလမ်းကြောင်းရဲ့ပုံဖြစ်တယ်အဲ့ဒီအစာလမ်းကြောင်းတစ်လျှောက်မှာတည်ရှိနေတဲ့အစိတ်ပိုင်းတွေပြီးဆရာတို့စားသုံးလိုက်တဲ့အစာအစာဆရာတို့ခန္ဓာကိုယ်ကတနည်းအားဖြင့်ဆရာတို့ခန္ဓာကိုယ်မှာရှိတဲ့ cells တွေကအသုံးပြုလို့ရတဲ့ပုံစံဖြစ်အောင်ပြောင်းလဲဖို့အတွက်တည်ရှိနေတဲ့အင်္ဂါအစိတ်ပိုင်းတွေဖြစ်တယ်လူဟာအစစ်မြင့်ဆုံးသက်ရှိဖြစ်တဲ့အတွက်ကြောင့်လူရဲ့အစာလမ်းကြောင်းပုံစံဟာအများကြီးရှုပ်ထွေးတယ်စနစ်ကျတဲ့ချက်လက်တွေရှိတယ်အဲ့ဒီတော့ဒီစနစ်ကျတဲ့လေးနက်တဲ့အသေးစိတ်ကျတဲ့အချက်လက်တွေလုပ်ငန်းစဉ်တွေကိုတော့ဆရာတို့နောက်တစ်ကြိမ်သင်ခန်းစာမှာဆက်ပြီးတော့သင်ကြားသွားမှာဖြစ်ပါတယ်ဒီနေ့သင်ခန်းစာကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်